Hallelujah. Amen. Hallelujah. Amen. Nei ma tie pi tie lan sa lan ta pou saung ne ta shin Jesus raw thu ba chi wan ne. Jamaw khu khu chei ma bo no. Jamaw ro ko ywe nok ka tin ne. A tet shin ne jamaw ye phaya ko a ya ba ya chi wan ko kwe bo a long phai khaw chin ma de. ဖြစ်တယ်ဒီနေ့မှာဘောနော်ဟာ
Hallelujah. Hallelujah. ဒီနေ့မှာကျွန်မအသက်ဖန်ပြန်လဲပြီးတော့ထူထူပြိုင်မြတ်တာကိုဝင်လုံးသားတွေကနေပြန်မှဆင်ခြင်စေခြင်းနဲ့ဒီခါလေးမှာကျွန်မတို့ကလောကအရာတွေနဲ့ရှုပ်နေတဲ့အချိန်မှာဖခင်ရဲ့ချစ်ခြင်းမြတ်တာကိုတော့ကျွန်တော်တို့ဆူတောင်းနေတဲ့အရာတွေမရတဲ့အချိန်ဒီခါလေးမှာပေါ့နော်ကျွန်တော်တို့ခါလေးဖခင်ရဲ့အချစ်ကိုတန်တရားဝင်ပြီးတက်တယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာဖခင်ကကျွန်မတို့ကိုအရန်ချစ်တာဖြစ်တယ်ဒီမျိုးဆူတောင်းတာတွေကြံ့ကြာနေတဲ့အချိန်မှာ तू ကကျမတို့အတွက်အကောင်းဆုံးအရာတွေပြင်ဆင်ပေးနေတယ်ဆိုတာကျမတို့ဆက်လက်ပြီးမှယုံကြည်ရအောင်ထိုဖခင်မြတ်တာထဲမှာကျမတို့ခဏလောက်ဆင်ရအောင်ဟာလေလုယာသူကကျမတို့အယံချစ်တာဖြစ်တယ်သူမြတ်တာကိုထံပြမဝင်ပါနဲ့မိတ်ဆွေသူကကျမတို့အယံချစ်တာဖြစ်တယ်အသက်ပေးမှချစ်ခဲ့တာဖြစ်တယ်ကျမတို့ခံစားရတယ်ဖြစ်စေမခံစားရတယ်ဖြစ်စေသူရဲ့အချစ်ချင်းမြတ်တာကထာဝရဖြစ်တယ်ကျမတို့နာမအိမ်မာနွေရဖခင်အမြဲတမ်းရှိတာဖြစ်တယ်ကျမတို့ဝမ်းနေနေတဲ့အချိန်မှာတော့ဟိုကျမတို့အထီးကျန်တယ်လို့ခံစားရတဲ့အချိန်မှာပြင်လေထိုပြကျမတို့သိမ့်ပြီးပြီမအိုးကျမတို့ကိုချစ်ကြောင်အမြဲတမ်းပြောနေတယ်ဖျားဖြစ်တယ်ကျမတို့ဆက်လက်ပြီးမှထူဖျားရင်မြတ်တာထဲမှာစီဝင်ရအောင်ငါဟာဖေးရချင်နေအသက်ဆယ်ရှင်သူပါဆုံးလင်းတော့ရလေလေသူတည်ချေခေတာအိုးငါရဲ့ချစ်တဲ့A page of Ojima So when a Jesus Giyuna Ngad a potion down
Bai tai do nue, da shin do nue, ga go yore. ကိုယုံကနိုင်လို့စူးစမ်းနိုင်လို့မဟုတ်ဘဲနဲ့ကိုရောချစ်ချင်းမြတ်တာကကျမတို့ကိုရှာပြီးမှအိုးကိုရောအသွေးသွင်းချင်းကြောင့်ကျမတို့ဟာဖြောင်းမှတ်တော်သူပိုင်းထိုက်တော်မျိုးရပြောဟဲ့လူဖြစ်စေတဲ့အခွင့်ရတဲ့အတွက်ကျေးဇူးတင်တယ်ယေရှုဖျားကျေးဇူးတင်တယ်အသွေးသွင်းပြည့်အတွက်ကျေးဇူးတင်တယ်အပြစ်များတဲ့ကျွန်ုပ်ကိုအခုချိန်ထိအိုးဟာလေလုယာအသွေးခေါ်ပြီးမှချစ်တဲ့အတွက်ကိုရောကျေး
အလုံးစုံကိုလိုထဲဝေပြန်တဲ့အနော်နဲ့ခေါမသဘာတိရောသားရောသခင်ယေရှုခရစ်အမည်ဖြင့်ဆုတောင်းဆက်ကပ်ပါ၏အာမင်ဖျားရဲ့ကြည်စွာကိုထူးချီးမွမ်းပါれဖျားသခင်ကအချိန်တိုင်းပြင်ဆင်ပေးတဲ့အတွက်ဖျားသခင်ရဲ့ကြည်စွာကိုထူးချီးမွမ်းနေဒီနေ့ဖျားရဲ့နှုတ်ကပတ်တော်ကိုဆာငတ်ပြီးတော့ဒီကနေ့ line ကနေကြည့်ရှုတဲ့ရောက်ချင်းစီတိုင်းဖျားသခင်ထူးကောင်းချီးပေးပါစေကျွန်တော်တို့တွေဒီကနေ့ဖျားသခင်ကိုချီးမွမ်းခွင့်ရတာစုတောင်းခွင့်ရတာကြည်စွာဖြစ်ပါれဖျားရဲ့နှုတ်ကပတ်တော်တွေကိုခံယူခွင့်ရတာကြည်စွာဖြစ်ပါれလို့ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့တသက်တဲ့မှာဒီသာရှိနေတဲ့အချိန်ခဏလေးတော့ပါဗောနော်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုခံယူကြရအောင်လို့ဆိုတော့ဒီနေ့ကျွန်တော်တို့ဒီမှာအတင်းတော်ရဲ့ဒီလအတွက်ဆောင်ပုတ်ကအလိုတော်ကိုဝန်ခံတော်နော်လဆိုတဲ့အတိုင်းပဲဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဘယ်လိုပဲအချိန်နေကြုံမစေဖခင်ရဲ့အလိုတော်ကိုဝန်ခံဖို့အရန်အရေးကြီးတယ်ဆိုတာတွေ့ရတာဖြစ်ပါတယ်လို့ဆိုတော့ဒီနေ့ကျွန်တော်ဘာကြောင်းပြောချင်လဲဆိုတော့ချီးမွမ်းခြင်းရစ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ဒီမှာရှင်းတယောက်ချင်းစီတိုင်းကိုခွန်အားပေးချင်တာဖြစ်ပါတယ်လို့ကျမ်းစာဖတ်ပေးချင်ပါတယ်ဟေဘဲဩဝါစာအခန်းကြီး7အငယ်15မှာဟေဘဲဩဝါစာအခန်းကြီး7အငယ်15မှာဘာပြောလဲဆိုတော့ထို့ကြောင့်ငါတို့ဒီဖခင်တကယ်ကြီးစိုးတော်ဝန်ခံလေနှုတ်ခမ်းအသီးသီးဟူတော့ချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အားဖြင့်ဖခင်တကယ်ရှေ့တော်၌အစဉ်ပူဇော်ကြကုန်အံ့ကျွန်တော်တို့အတ္တတာထဲမှာအရင်တော့ကတော့တမဟောင်းတုန်းကအပြစ်တွေလွတ်ဖို့အတွက်ရစ်ပူဇော်ရတာဖြစ်တယ်။အပြစ်ဖြေရာရစ်မဆာရတရိတ်ဆန်တွေကိုပူဇော်ရတာဖြစ်တယ်။ဒါပေမဲ့အခုချိန်မှာကျွန်တော်တို့ကအဲ့လိုမျိုးရစ်ပူဇော်စရာမလိုတော့ဒါပေမဲ့ကျမ်းစာထဲမှာဗာပြောလဲဆိုတော့ဖခင်ရဲ့ကြီးစိုးတော်ဝန်ခံလေနှုတ်ခမ်းအသီးဟူတော့ချီးမွမ်းခြင်းရစ်ကိုဖခင်တခင်ရှေ့မှာပူဇော်ဖို့ပြောထားတာဖြစ်ပါတယ်။ဆိုတော့ဒီနေ့ကျွန်တော်တို့ချီးမွမ်းခြင်းရစ်ဆိုတာဗာလေအဲ့ဒီချီးမွမ်းခြင်းရစ်ပူဇော်ခြင်းအဖြစ်ဗာကောင်းကြီးတွေရှိလဲဆိုတာဒီနေ့ဆွေးနွေးချင်တာဖြစ်ပါတယ်။နောက်တဲ့ကျမ်းစာတစ်ခုကစာလံ50အပိုက်ငယ်23မှာဗာပြောထားလဲဆိုတော့ကြည်စုချီးမွမ်းခြင်းရစ်ကိုပူဇော်တော်သူသည်ငါ၏ဘုန်းကိုထင်ရှားစေတော်သူဖြစ်မိမိသွားတော်လမ်းကိုဆင်ခြင်တော်သူအားလည်းကဲတင်တော်မူခြင်းကြည်စုကိုငါပြမည်ဟုဖခင်သခင်မိန်တော်မူ၏ဆိုတော့ဒီနေ့ကျွန်တော်ကျမ်းစာထဲမှာဗာပြောလဲဆိုတော့ကြည်စုချီးမွမ်းခြင်းရစ်ပူဇော်တဲ့သူဟာဖခင်ဘုန်းထင်ရှားစေတဲ့သူဖြစ်တယ်ကျွန်တော်ကျမ်းစာထဲမှာကြည်လိုက်တဲ့အခါမှာရစ်ဆိုတာဗာပြောတာလဲဆိုတော့ကျွန်တော်တို့ကရစ်ပူဇော်တဲ့အခါမှာအနော်တရိတ်ဆန်တွေကိုတိုက်ရတာဖြစ်တယ်အထူးသဖြင့်ဖခင်ကိုးကွယ်တဲ့ခါတိုင်းမှာရစ်ယူဆောင်လာရတာဖြစ်တယ်
เนาะไอ้นี่ยึกกูอยู่ส่องပြီးတော့ဖယောင်းကိုးကွယ်မှာတာလေဖယားလက်ခံတာဖြစ်တယ်ဒီကျွန်တော်ဘာပြောချင်တာလဲဆိုတော့ဒီကနေ့ကြီးစွာချီးမွမ်းခြင်းရစ်ဆိုတာဘာပြောတာလဲကျွန်တော်ရဲ့တသက်တာမှာဖယားကောင်းကြီးရတဲ့ခါမှာကြီးစွာချီးမွမ်းခြင်းကအဲ့ဒါကယူယူပေါ့เนาะဖယားကြီးစွာချီးမွမ်းခြင်းဖြစ်တယ်ဒါပေမဲ့ကြီးစွာချီးမွမ်းခြင်းရစ်နော်ကြီးစိုးတော့ချင်းမွန်ချင်းရပူဇော်ချင်းဆိုတာပါလေဆိုတော့နားမလဲပြင်မဲ့အခက်ခဲတွေကြားတဲ့ကနော်နာချင်းပြင်မဲ့ဖယားကိုဆက်ချင်းမွန်ချင်းပြတယ်မုံတိုင်းတွေကြုံရပြင်မဲ့အဲ့ဒီကြားထဲမှာဖယားသခင်ကိုဆက်ပြီးတော့ချင်းမွန်ချင်းကကြီးစိုးချင်းမွန်ချင်းရကိုပူဇော်နေတာဖြစ်တယ်ဆိုတော့ဒီမှာရှိနေတဲ့ဒီနှုတ်ကပတော်နားတော်တယောက်ချင်းစီတိုင်းမိမိဘဝမှာဘယ်အချင်းနေမစို့ကြည်စုချင်းမွန်ချင်းရစ်ပူဇော်နိုင်ဖို့ဖယားသခင်အထူးကောင်းချီးပေးပါစေ။ဒီနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာဘဝကအမြဲတမ်းเนาะအကောင်းကြီးပဲကြုံရတာမဟုတ်အမျိုးမျိုးကြုံရတယ်။ဒါပေမဲ့ကျွန်တော်အားလုံးသိတယ်ဘလို့ဘဝမှာအမျိုးမျိုးကြုံရပြီမဲ့ဖယားသခင်ကကျွန်တော်တို့အတွက်အကောင်းဆုံးဖြစ်စေမယ်ဆိုတာကျွန်တော်တို့နားလည်တာဖြစ်ပါတယ်။ကျွန်တော်ကျမ်းစာထဲမှာဆိုရင်ဖယားလူတွေကကြည်စုချင်းမွန်ချင်းရစ်ကိုပူဇော်တာတွေ့ရတာဖြစ်တယ်နော်အဲ့လိုပူဇော်တဲ့အခါတိုင်းမှာဖယားတကယ်အချိန်တိုင်းရင်ကောင်းချီးပေးတယ်ဆိုတာတွေ့ရတာဖြစ်ပါတယ်ကျွန်တော်တို့ဖိလိပ္ပိဩဝါစာခန်းကြီး၄ခန်းငယ်ကျွန်တော်တို့၄မှာဆိုရင်ကျွန်တော်အားလုံးသိတဲ့အတိုင်းပဲဖိလိပ္ပိဩဝါစာခန်းကြီး၄အငယ်၄ကနေပြီးတော့ဖတ်မယ်ဆိုရင်တခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောငါဆိုဒီကဝမ်းမြောက်ကြတော့လူအပေါင်းတို့ရှေ့၌တင်တို့၏ဖြင်းငင်းခြင်းသဘောကိုထင်ရှားစေကြလောတခင်ဖျားသည်အနီးအပား၌ရှိတော်မူ၏အဘယ်မှုကိုမျှစိုးရင်ခြင်းမရှိဘဲအရာရာ၌ကြီးစွာသောချင်းမွန်ခြင်းနှင့်တကားဆုတောင်းပတ္ထနာပြုသောအားဖြင့်တင်တို့တောင်းပန်လိုသောအရာများတို့အားဖျားသခင်အားကြားလျှောက်ကြလောထိုတို့ပြုလေအဘယ်သူမျှကြံ၍မမီနိုင်သောဖျား၏ငိန်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့စိတ်နှလုံးကိုစောင့်မလိုက်မိ။ဆိုတော့ကျွန်တော်ဒီမှာပါတွေ့ရလဲဆိုတော့ဖယားသခင်နိုင်အစင်မပြဲဝမ်းမြောက်ပါ။တပန်ငါဆိုဒီကဝမ်းမြောက်ပါလို့ပြောတာဖြစ်တယ်။နော်လူအပေါင်းတို့ရှိသင်တို့ဖြင်းငင်းခြင်းသဘောထင်ရှားစေကြလော။သခင်ဖျားဒီအနီးအပား၌ရှိတော်မူ၏။ဆိုတော့ကျွန်တော်တို့ဘဝတတတဲမှာအခက်ခဲတွေကြုံတဲ့အခါမှာမုံတိုင်းတွေကြုံတဲ့အခါမှာပြဿနာတွေကြုံတဲ့အခါမှာမထင်မှတ်ထားတဲ့အခြေအနေတွေကြုံတဲ့အခါမှာအဲ့ဒီချိန်မှာပင်ဖယားသခင်ကိုချီးမွမ်းခြင်းကကြီးစုချီးမွမ်းခြင်းရုပ်ကိုပူဇော်နေတာဖြစ်တယ်။ကျွန်တော်တို့ရဲ့တသက်တာအစဉ်ပြေတဲ့ချိန်ချီးမွမ်းတာကဒါလည်းကောင်းတယ်ဖယားချီးမွမ်းဖို့ဖြစ်တယ်။ဒါပေမဲ့အစဉ်မပြေဘူးအခက်ခဲတွေကြုံရတယ်နားမလည်နိုင်ဘူးမခံစားနိုင်ဘူးဒါပေမဲ့ဖယားသခင်ကိုချီးမွမ်းခြင်းအင်မတန်မှရည်ကြည်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ကြီးစိုးတော့ကြီးစိုးချင်းမွန်ချင်းကြီးပူဇော်တဲ့အခါမှာဘာတွေဖြစ်သွားသလဲเนาะကျွန်တော်ကျမ်းစာထဲမှာကြီးစိုးချင်းမွန်ချင်းကြီးပူဇော်တဲ့သူဘယ်သူတွေ့ရလဲဆိုတော့ယောဘအတ္တမှာတွေ့ရယောဘအတ္တထဲမှာသူမဖြစ်ချင်တဲ့ပြဿနာတွေအများကြီးသူကြုံရတာဖြစ်တယ်မထင်မှတ်ထားတဲ့အရာတွေအပြစ်ရှိလို့မဟုတ်ဘူးပေါ့เนาะသူရဲ့အတ္တထဲမှာကြုံရတယ်ဆိုတော့ယောဘခန်းကြီးတေးကျွန်တော်တို့เนาะအငယ်20ကနေပြီးတော့22ကိုဖတ်မယ်ဆိုရင်ယောဘခန်းကြီးတဲ့အငယ်20 20မှာထိုခါယောဘတွေထား၍မိမိဝတ်လုံကိုစုပ်လေ၏သဘင်ကိုလည်းရိပ်၍မြေပေါ်မှာဝတ်လက်ကိုးကွယ်ပြီးလင်ငါဒီအဝတ်မပါဘဲအမိဝမ်းတက်ထွက်လာ၏အဝတ်မပါဘဲအမိဝမ်းတက်ပြန်သွားတော်မူထာဝရဘုရားပေးတော်မူ၏ထာဝရဘုရားလည်းရုပ်သိမ်းတော်မူ၏ထာဝရဘုရားနာမတော်ဒီမင်္ဂလာရှိပါစီတရုပ်ဆိုလေဤယောဘဒီဤမှုအရာများနဲ့ကြုံတွေ့တော်လဲတွေ့ကြုံတော်လဲမမယွန်းထာဝရဘုရားကိုအပြစ်မတင်ပဲနေဤယောဘတတ်တာထဲမှာသူမထင်မှတ်ထားတဲ့ဆင်းရဲဒုက္ခတွေကြုံရတဲ့ချိန်မှာလဲဆက်ပြီးတော့ဘုရားကိုချီးမွမ်းတာဖြစ်တယ်ဆက်ပြီးတော့ဘုရားကြောင်းသွားတာဖြစ်တယ်ဆက်ပြီးတော့ကျမ်းစာဖတ်တာဖြစ်တယ်ဆက်ပြီးတော့စုတောင်းနေတာဖြစ်တယ်ဆက်ပြီးတော့ဘုရားပဲကိုးကွယ်နေတာဖြစ်တယ်ယောဘရဲ့အတ္တထဲမှာချီးမွမ်းခြင်းရစ်ကိုသူပူဇော်တာဖြစ်တယ်ဘုရားကျွန်တော်ရဲ့တတားထဲမှာအခက်ခဲမရှိတဲ့ချိန်အောင်မြင်တဲ့ချိန်ချီးမွမ်းခြင်းလို့ဖွာလွဲတယ်နော်ကျွန်တော်ရဲ့တတားမှာဝမ်းမြောက်စရာပျော်ရွှင်စရာဖခင်ကောင်းကြီးတွေရတဲ့အခါမှာချီးမွမ်းလို့ရတယ်ဒါပေမဲ့ကျွန်တော်ဝမ်းနေတဲ့အခါမှာကျွန်တော်တို့မိသားစုဝင်တဲမှာကျွန်တော်တို့နော်ဘိခရနိမာဆိုရင်ကျွန်တော်တို့ကိုဗစ်ကာလမှာကိုချစ်ခင်ရတဲ့သူတွေများစွာဆုံးပါသွားတယ်အဲ့ဒီဆုံးပါတဲ့ချိန်မှာကျွန်တော်တို့တွေကြည်စုချင်းမချင်းဆက်ပြီးတော့ပူဇော်နိုင်ရဲ့လားဒီနေ့ကျွန်တော်တို့ရဲ့အတ္တထဲမှာကြည်စုချင်းမချင်းရေးပူဇော်ခြင်းအမတန်မှရည်ကြည်တာဖြစ်တယ်ဆိုတော့ယောဘရဲ့အတ္တထဲမှာပြဿနာတွေအခက်ခဲတွေကြုံပေမဲ့ဖယားကဖယားဖြစ်တယ်ဖယားရှင်ကငါ့ဘုရားမှာတွေ့ကြုံစေတဲ့အရာက
အကျဉ်းစီတစ်ခုခုတော့ရှိလိမ့်မယ်။ဒါကြောင့်ဖခင်ရဲ့နာမမင်္ဂလာရှိပါစေလို့သူဆိုနိုင်တာဖြစ်တယ်။တနည်းပြပြောမယ်ဆိုရင်သူကဆက်ပြီးတော့ဖယောင်ချီးမွမ်းတယ်။ဆက်ပြီးတော့ဖယောင်နှုတ်ကပတ်တော်ယုံကြည်တယ်။ဆက်ပြီးတော့ကြီးစွာတော်ချီးမွမ်းတာဖြစ်တယ်။နောက်ဆုံးတော့ကာလမှာလေကျမ်းစာထဲမှာပြောလဲဆိုတော့လူများစွာကဖောက်ပြန်ပြီးတော့ယုံကြည်ခြင်းကိုစွန့်ပယ်လာကြမယ်။လူတော်တော်များများပါကြောင့်ဒီနေ့ဖယောင်နှုတ်ကပတ်တော်ဖတ်ရှုဖို့ခက်ခဲနေတာလေစုတောင်းဖို့ခက်နေတာလေတနင်္ဂနွေနေ့သွားဖို့အတွက်ဘာဖြစ်လို့ခက်နေတာလေဘာကြောင့်လဲဆိုတော့ဖယားကောင်းမြတ်တယ်ဆိုတာမယုံနိုင်တော့လို့ဖြစ်တယ်ဒီနေ့ဒီမှာရှစ်တယောက်ချင်းစီအားပေးချင်ပါတယ်ဖယားရှင်ကဒီကနေ့အချိန်ဤတိုင်းမှာချီးမွမ်းခြင်းကိုခံထိုက်တဲ့ဖယားသခင်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့တက်တာထဲမှာအခက်ခဲတွေကြားနေကဖယောင်ချီးမွမ်းတဲ့အခါမှာဘာဖြစ်တယ်လဲနမတိကဘာဖြစ်တယ်လဲဆိုတော့သင်ပြဿနာတစ်ခုကြုံတဲ့အခါမှာမုံတိုင်းတစ်ခုကြုံတဲ့အခါမှာဝမ်းနဲ့ချင်းတစ်ခုကြုံတဲ့အခါမှာဖယောင်ချီးမွမ်းတဲ့အခါမှာဘာဖြစ်လာလဲဆိုတော့သင်ပြတနာကသေးသွားပြီးတော့ဖယားရဲ့ကြီးမြတ်ခြင်းသင်မြင်လာတဲ့ဖြစ်တယ်ဟာလေလုယာဒါကြောင့်ပရမောဇောကျွန်တော်တို့ကကြီးစိုးချီးမွမ်းခြင်းရပူဇော်တဲ့လူရဲ့အတ္တမှာပါလဲဆိုတော့သူတို့ရဲ့တ္တတဲ့မှာယုံကြည်ခြင်းအများတန်းရှိတယ်ဘဝမှာမုံတိုင်းကြုံရတယ်ပြတနာကြုံရတယ်ဒါပေမဲ့အဲ့ပြတနာကိုအာယုံမဆိုင်ဘူးဖယားကိုချီးမွမ်းလေလေဖယားရဲ့ဖြစ်ခြင်းတွေဖယားကျွန်တော်ပေါ်မှာပြုတဲ့ကြီးစိုးတွေပြန်ပြီးတော့ချီးမွမ်းတဲ့အခါမှာကျွန်တော်တို့ပြတနာသေးသွားပြီးတော့ဖယားတကယ်ပူကြီးသွားတာဖြစ်တယ်။ယနေ့ကျွန်တော်တို့ရဲ့တသက်မှာဘာဖြစ်လို့စိတ်တက်ကြနေတာလဲ။ဘာဖြစ်လို့အားငယ်နေတာလဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဖယောင်ချီးမွမ်းမဲ့စာပြတနာပဲအာယုံပြုတ်နေလို့ဖြစ်တယ်။ဒီသခင်ယေရှုလောကမှာအသက်ရှင်တဲ့ခါမှာလေ။ယန်သူဘာလုပ်နေတယ်လဲဆိုတော့ယေရှုကမချီးမွမ်းဘူး။ဖယားသူ့ကိုဘာပြောတယ်လဲ။ဖယားဘာလုပ်နေတယ်လဲဆိုတာပဲသူအာယုံပြုတ်တာဖြစ်တယ်။ပြန်ပြောချင်တယ်။ယေရှုလောကမှာအသက်ရှင်နေတဲ့နော်လူစားတိခံတဲ့အချိန်မှာယန်သူဘာလုပ်နေသလဲစာတန်ဘလောက်ဘာတွေလုပ်နေသလဲဖယေရှုကစိတ်ဝင်စားဖယားသခင်ဘာပြောသလဲဖယားသခင်ဘာလုပ်နေသလဲဆိုတော့ပဲအာယုံပြုတ်တာဖြစ်တယ်။ရောက်ကျွန်တော်ရဲ့တက်တာထဲမှာပြဿနာတစ်ခုကြုံတဲ့အခါမှာအခက်ခဲတစ်ခုကြုံတဲ့အခါမှာဖယားသခင်ကိုတင်ကချီးမွမ်းလိုက်ပါဖယားကိုကိုးကွယ်လိုက်ပါတခြင်းတွင်အပြင်းတော်လကောင်းဖယားကိုအာယုံပြုတ်လိုက်တဲ့အခါမှာတင်မှာဘာပြုတ်လဲဆိုတော့ဖယားရဲ့ကြီးမြတ်ခြင်းတင်မြင်လာပါဖြစ်တယ်။ဖယားကြီးမြတ်ခြင်းမြင်လာတဲ့အခါမှာတင်ပြတနာကအိုးသေးသွားမယ်။ဆိုတော့ပြတနာတခုကြုံတဲ့အခါမှာလေကျွန်တော်တို့ကဖယားမချီးမွားနိုင်ဘူး။ပြတနာတခုကြုံတဲ့အခါအဲ့ပြတနာကိုပဲဘယ်လိုဖြေရှင်းကောင်းမလဲ။ဘယ်သူကိုကြီးတောင်းရင်ကောင်းမလဲ။ဘာလုပ်ရင်ကောင်းမလဲ။အဲ့ဒီစိတ်နဲ့ပြည်နေလို့ရှိရင်တင်ဖယားမမြင်ဘူး။ဖယားမမြင်ဘူး။ဖယားကြီးမြတ်ခြင်းမမြင်ဘူး။ဖယားကြီးမြတ်ခြင်းမမြင်ဘူးဆိုရင်တင်မှာယုံကြည်ခြင်းမရှိဘူး။ယုံကြည်ခြင်းမရှိဘူးဆိုရင်အဲ့ပြတနာကိုမကြော်လွားနိုင်ဘူး။အဲ့ပြတနာကိုအမိတ်မပေးနိုင်ဘူး။ကျမ်းစာထဲမှာတင်းရဲ့တောင်ကိုအမိန်ပေးပါလို့ပြောတယ်။ဒါပေမဲ့ကျွန်တော်ဘာတင်ယူမိလဲဆိုတော့ကိုယ့်ရဲ့တောင်ကိုအမိန်ပေးနိုင်ဖို့ဆိုယုံကြည်ခြင်းလိုအပ်တယ်။ယုံကြည်ခြင်းရှိဖို့အတွက်ဖယားကိုမြင်ဖို့လိုအပ်တယ်။ဖယားကြီးမြတ်ခြင်းကိုမြင်ဖို့လိုအပ်တယ်။ဖယားကြီးမြတ်ခြင်းမြင်တဲ့အခါမှာအဲ့ဒီတောင်ကတသေးလေးဖြစ်သွား။အိုးငါဖယားကကင်ဆာကိုပျောက်စေနိုင်တဲ့ဖယားဖြစ်တယ်။ငါရဲ့ဖယားကငါရဲ့ပြဿနာပြီးရှင်းပေးနိုင်တဲ့ဖယားဖြစ်တယ်။ငါရဲ့ဖယားကဒီအခက်အခဲကြော်လွားစေနိုင်တဲ့ဖယားဖြစ်တယ်ဆိုတဲ့အကြောင်းသင်ပြန်မြင်လာတဲ့အခါယုံကြည်ခြင်းရှိလာ။ယုံကြည်ခြင်းရှိလာတဲ့အခါသင်ဝန်ခံတဲ့အခါမှာကြီးညာတဲ့အခါမှာတင်ပြတနာအရေးပြောသွားမှာဖြစ်တယ်။နောက်တစ်ချက်ကကျွန်တော်တို့ကဖယားသခင်ကိုကြည်เนาะအခက်ခဲတွေကြားတဲ့ကဖယောင်ချီးမွမ်းတဲ့ခါမှာမလွယ်ပါဘူး။ခံစားချက်မကောင်းဘူးเนาะနားမလည်နိုင်ဘူးနာကျင်တယ်။တော့ဘာတင်ယူမိလဲဆိုတော့အရင်တော့ကအိုးနားမလည်ပေမဲ့ဖယားရဲ့အလိုတော်ဖြစ်ပါစေဆိုပြီးဖယောင်ချီးမွမ်းတယ်။နောက်သစင်းရှိသေးတယ်နာကျင်ပေမဲ့ဟာတယ်ဘွားမှာဖယားအလိုတော်ဖယားရဲ့ဖြစ်ခြင်းတဲ့အရာကိုကျွန်တော်ဝန်ခံတဲ့အခါမှာနားမလည်နိုင်တာပြတ်တဲ့အချိန်ရှိတယ်နာကျင်တဲ့အချိန်ရှိတယ်ဆရာတယောက်ပါပြောလဲဆိုတော့ကောင်းကင်ရောက်လို့ရှိအရာခတ်တဲ့အဖြစ်ရှိတာဖြစ်တယ်ကျွန်တော်တို့နားမလည်ပဲနဲ့နာကျင်ရဲ့ကြားတဲ့ကဖယားကိုချီးမွမ်းလို့ရတာကဒီမိကြီးပေါ်မှာပဲဖြစ်တယ်ဟာလေလုယာကျွန်တော်ဒီမှာရှိတဲ့တယောက်ချင်းစီအားပေးချင်တယ်တင်ကြီးစုချင်းပွားခြင်းရစ်ကိုပူဇော်လို့ရတာဒီမိကြီးပေါ်မှာပဲဖြစ်တယ်။ကောင်းကင်ရအရာခတ်တင်နာလေမယ်။ကြီးစုချင်းပွားခြင်းရစ်ကကောင်းကင်မှာပူဇော်လို့မရ။ဒီမိကြီးပေါ်မှာပဲပူဇော်လို့ရတာဖြစ်တယ်။ဟာလေလုယာ။ကြီးစုချင်းပွားခြင်းရစ်ပူဇော်တဲ့အခါဘာဖြစ်လဲကျွန်တော်ပြောပြမယ်နော်။ဘာဖြစ်လဲဆိုတော့ဖယားရဲ့ဖွင့်ပြချက်ရရှိတယ်။ကျွန်တော်တို့ကျမ်းစာကိုကြည့်တဲ့အခါမှာလေကဘာဦးကျမ်းထဲမှာထွက်မြေရကျမ်းထဲမှာအထူးသဖြင့်တဲတော်တို့ဘာတို့မတိဆောက်ခင်မှာအာဗြဟံနော်နော်အာဗြဟံအိဇက်ယာကုပ်
ကျမ်းစာဘာတွေ့ရလဲဆိုတော့ဖယောင်ကိုးကွယ်တဲ့ကရစ်ပလင်တည်တာဖြစ်တယ်။အဲ့ရစ်ပလင်တည်တဲ့နေရာတိုင်းမှာဖယားကသူတို့ကိုဗျာဒိအမြဲတမ်းဖွင့်ပြတာဖြစ်တယ်။အဲ့ကျွန်တော်ရဲ့တတားထဲမှာကြီးစိုးချီးမွမ်းခြင်းရပူဇော်တဲ့အခါမှာလေဖယားတင်ကတင်ကိုစကားပြောမှာဖြစ်တယ်။ဖယားရဲ့ဖွင့်ပြချက်တင်ရမှာဖြစ်တယ်။နော်။ကျွန်တော်တို့ကြီးစိုးချီးမွမ်းခြင်းရမပူဇော်နိုင်လဲလို့ကချီးမွမ်းအရာရာ၌ကြီးစိုးမချီးမွမ်းတဲ့နော်မချီးမွမ်းနိုင်လဲလို့ကဘျောင်းပြန်ကပါလဲဆိုတော့ညီးတွားခြင်းဖြစ်တယ်တစ်ကောခန်းကြီး30အငယ်30ထဲမှာအစ်တင်ကလူမျိုးတဲ့မိတန်းပြီးတော့ညီးတွားပြီးတော့အမြဲတမ်းညီးတာအဲလိုမျိုးညီးတွားတော့ကြောင့်တို့အတ္တတာထဲမှာဖယိုက်ဂတိတော်မရောက်နိုင်ကျွန်တော်နားလေတာတခုရှိတယ်ညီးတွားခြင်းကလေယံသူကိုချီးမွမ်းခြင်းဖြစ်တယ်ပြန်ပြောချင်တယ်ညီးတွားခြင်းကယံသူကိုချီးမွမ်းခြင်းဖြစ်တယ်ယံသူကို credit ပေးခြင်းဖြစ်တယ်ကျွန်တော်ညီးတွားနေတော့ဆိုရင်ဖယားဘာမှမတတ်နိုင်ဘူးရန်တော့အားကြီးတယ်လို့ဝန်ခံနေခြင်းဖြစ်တယ်။နောက်ညီးတွားခြင်းကလေဖယားကြံစီကိုမယုံကြည်နိုင်ခြင်းစိတ်မချနိုင်ခြင်းဖြစ်တယ်။ကျွန်တော်ကြီးဆိုတော့ချီးမွမ်းကြဖယားစိတ်ချခြင်းဖြစ်တယ်။ဒီကျွန်တော်ရဲ့တတားထဲမှာတခုခုကြုံတွေ့တာတဲ့ခါမှာဝန်နေခြင်းနော်အခက်ခဲပြဿနာကြုံလာတဲ့ခါမှာလူတွေကတော်တော်များများညီးတွားခြင်းနဲ့ဖျော်ဖြေကြတာဖြစ်တယ်။အပြစ်တင်ခြင်းနဲ့ဖျော်ဖြေကြတာဖြစ်တယ်။တခုခုပေါ့နော် Facebook ပေါ်မှာပောက်ကွဲတယ်ဆဲမယ်ညီးသွားမယ်မိတမ်းမယ်နောက်ခုတော့လောဆိုရင်နော်ကျွန်တော်ကြားရပါတယ်နော်ဘယ်လိုဆဲလို့ရှင်မီးလာမလဲဆိုတာမှစားရပါနော်ဆိုတော့ဒီနေ့ကျွန်တော်တို့ကညီးသွားခြင်းအပြင်ကိုကိုကိုအာကျင့်နှံ့အောင်လုပ်နေတယ်ဒါပေမဲ့ကျွန်တော်ပြောချင်တယ်ညီးသွားခြင်းငရဲဘာသာစကားဖြစ်တယ်ညီးသွားခြင်းကတင်းကောင်းချီကိုပိတ်ဆို့တာဖြစ်တယ်ညီးသွားခြင်းရှိတဲ့အခါမှာဖယားကတိတ်ဆိတ်သွားတယ်ကျွန်တော်တို့ခက်ခဲကြုံတဲ့အခါမှာလေအဲ့နေအခက်ခဲကာလအတွက်စီဇန်အတွက်နော်ဖယားရဲ့အကြံစီရှိတာဖြစ်တယ်ကျွန်တော်ယုံကြည်သူများစွာတတားထဲမှာဖယားကောင်းချီမရတဲ့အကြောင်းရင်းတစ်ခုပါလဲဆိုတော့သူတို့ရဲ့ခက်ခဲတဲ့ကာလအတွက်ဖယားဖွင့်ပြချက်မရလို့ဖြစ်တယ်ပြန်ပြောချင်တယ်ယုံကြည်သူများစွာရဲ့အတ္တထဲမှာကောင်းချီဆုံးရှုံးရတဲ့အကြောင်းရင်းတစ်ခုကညီးတွားလို့ဖြစ်တယ်ကျွန်တော်ညီးတွားတဲ့ဖယားသိစိတ်သွားတယ်တင်းရဲ့တင်းညီးတွားတဲ့အခါမှာအပြစ်တင်တဲ့အခါမှာဖယားတကယ်တင်းကိုဖွင့်ပြမဲ့ရရုပ်သိမ်းသွားတယ်ဖယားသိစိတ်သွားတယ်ဒါမဲ့ကျွန်တော်မငီးသွားပဲနဲ့ကြီးစွာချီးမွမ်းခြင်းရပူဇော်ပြီးတော့ဖယားသခင်ကိုတော့ပဲချီးမွမ်းတယ်ကိုတော့ကိုယ်ကိုးကွယ်ပါတယ်အလိုတော်တိုင်းဖြစ်ပါစေဝန်ခံတဲ့အခါမှာဖယားမျက်နာရှာတဲ့အခါမှာကိုတော့နားမလဲပါဘူးကိုတော့အရန်တော့နာကျင်ပါတယ်ဒုတော်လဲကိုရဲ့နာမဘုံကြီးပါစေကိုတော့နားမလဲပေမဲ့နာကျင်ပေမဲ့ခံစားချက်မကောင်းပေမဲ့ကိုတော့အလိုတော်တိုင်းဖြစ်ပါစေပြီးတော့စပြီးတော့ဖယားချီးမွမ်းတဲ့အခါမှာဖယားသခင်ကဒီကာလမှာတွေ့ကြုံရတဲ့အခြေအနေကဘာကြောင့်ကြုံရလဲဆိုတော့ပြတာဖြစ်တယ်အဲ့လိုဖွင့်ပြတဲ့အခါအဲ့ဒီကာလမှာဘလို့ယက်တည်ရမလဲဆိုတင်နားလေလာတာဖြစ်တယ်ကျွမ်းစာထဲမှာဘာဖះဘာပြောဒေသနာကျမ်းထဲမှာဖះတကလူသားတို့စင်ရချင်းကောင်းစားချင်းအလဲလဲပေးတယ်တဲ့ကျွန်တော်ဘုရားမှာမြင့်ကြီးကြမယ်မျိုးစစ်ကျဲတဲ့ချင်းရှိတယ်တဲ့နော်ကျွန်တော်ရွှင်လန်းစွာရိတ်သိမ်းရမယ့်ချင်းရှိတယ်ဒါပေမဲ့ပြဿနာပါလဲဆိုတော့အခက်ကြီးကြုံတဲ့အခါမှာနားမလဲနိုင်တဲ့ကိစ္စတစ်ခုကြုံတဲ့အခါညီးသွားတဲ့လူကဖះဖွင့်ပြချက်မရဒါပေမဲ့ကြီးစိုးချီးမွမ်းခြင်းရပူဇော်တဲ့လူကဖះဖွင့်ပြချက်ရဖယားရဲ့အလိုတော်တည်ခွင့်ရတယ်။အာမင်။ဒါကျွန်တော်ကြီးစုချင်းမချင်းရပူဇော်တဲ့အခါမှာဖယားသခင်ကနော်ကျွန်တော်တို့တက်တာအတွက်ဒီကာလအတွက်လိုအပ်တဲ့အဖွင့်ပြတာဖြစ်တယ်။ကျွန်တော်မြန်မာပြည်ကမနစ်ကနော်ကြီးမားစွာတော့2021 2020ကိုဗစ်မစရိတ်နိုင်ငံရေးခြေနေတဲ့အမျိုးစုံကြုံတွေ့ရတယ်။အင်မတန်ဝမ်းနဲ့ချီးကွဲရတယ်။တော်တော်များများပါအဲ့ဒီချိန်မှာဒီကနေ့နော်အပြစ်တင်တယ်နော်ကျွန်တော်တို့ဘယ်လိုပြောမလဲ။ညှိသွာကြတယ်မိတမ်းကြတယ်မဲကျွန်တော်စာရှောင်နေကိုတော့ဒီကျွန်တော်မြန်မာပြည်ဒါဘာကြောင့်ကြုံခွင့်ပေးတာကိုတော့ကျွန်တော်တို့ကြီးစွာချီးမွမ်းမှာမြန်မာပြည်သားအကောင်းဆုံးကျန်စီရှိတယ်စပြီးတော့ဆုတောင်းတဲ့အခါမှာကြီးစွာချီးမွမ်းခြင်းပူဇော်တဲ့အခါမှာဘုရားသခင်ကမြန်မာပြည်အတွက်ကောင်းသောအကျင့်စီရှိတယ်ဆိုတော့ကျွန်တော်ဖွင့်ပြတာဖြစ်တယ်မြန်မာဒီနေ့မြန်မာတနိုင်ငံလုံးငိုကြွေးခြင်းကတနည်းချက်မြန်မာတနိုင်ငံလုံးကောင်းစားဖို့ဖြစ်တယ်မြန်မာတနိုင်ငံလုံးဒီကနေ့ငိုကြွေးခြင်းကတနည်းချက်မြန်မာတနိုင်ငံ노ထားမှုတွေဖြစ်လာဖို့အတွက်ဖြစ်တယ်မြန်မာပြည်ဘုရားနှလုံးသားအယိဘုရားလီးနေတာဖြစ်တယ်ကျွန်တော်ဘုရားနားလေစေတာ2022ကမြန်မာနိုင်ငံရဲ့ဂျေရုခေါမြို့ရုပ်ပြကြမယ်နေ့ဖြစ်တယ် hallelujah ဆိုတော့ဒီနေ့ကျွန်တော်တင်းရဲ့တတားထဲမှာအခက်အခဲတခုကြုံတဲ့အခါမှာနော်ဒီကနေ့ဖယားကအရာခတ်တဲ့ကိုတည်တာဖြစ်တယ်ဖယားကမြင်တာဖြစ်တယ်စာတာနဲ့ဖယားတကွက်ကြော်ပြီးတော့စဉ်းစားပြီးသားဖြစ်တယ်ဖယားမှာဉာဏ်ပညာရှိတယ်ဖယားမှာရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ရဖို့အတွက်ကြီးစိုးတော့ချီးမွမ်းလိုက်ပါနော်မငီးသွားပါနဲ့အလိုတော်ဝန်ခံပါနောက်တော့ကြီးစိုးတော့ချီးမွမ်းခြင်းရပူဇော်တဲ့ခါမှာဘာဖြစ်လာလဲဆိုတော့လေတခါတလေရန်သွားတိုက်ခိုက်တယ်
ကျမ်းစာထဲမှာယောရှဖတ်မင်းကြီးเนาะဤတရားဂျူဒလူမျိုးတွေကိုလူမျိုး၃မျိုးမောဘတို့အာမုံတို့ကဝိုင်းပြီးတော့စစ်တိုက်ဖို့တက်လာကြတယ်လူအနေနဲ့တော့သူတို့ကမနိုင်ဘူးเนาะဒါပေမဲ့ဖယားမျက်နာရှာတယ်ဖယားမျက်နာရှာပြီးဖယားဘာလို့လဲเนาะချီးမွမ်းတဲ့အဖွဲ့ကိုအရှိဆုံးကနေသွားခိုင်းတယ်ဆိုတော့အဲ့ဒီချီးမွမ်းတဲ့အဖွဲ့ကစပြီးတော့ထာဝရဘုရားကောင်းမြတ်တယ်ထာဝရဘုရားရဲ့ဂရုဏာကြီးမားလာပါတယ်ဆိုပြီးတော့ဝန်ခံမဲ့ချီးမွမ်းတဲ့ခါဘုရားဘာလို့လဲเนาะ ambush လို့ခေါ်တယ်ဖယားသခင်ကစစ်တိုက်ပေးတာဖြစ်တာ hallelujah ဖယားသခင်ကသင်ကြီးစွာချီးမွမ်းတဲ့ခါမှာသင်ရဲ့ယောဂဘုရားစစ်တိုက်ပေးမှာဖြစ်တယ်သင်ရဲ့ခက်ခဲဘုရားစစ်တိုက်ပေးမှာဖြစ်တယ်သင်ပြဿနာဘုရားကစစ်တိုက်ပေးမှာဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်တို့ကညီးတွားနေမယ်မိတန်းနေမယ်ဆိုရင်ကျွန်တော်တို့ရဲ့စိတ်ထဲကနေပြီးတော့မကောင်းတဲ့ negative တွေထွက်လာပြီးတော့ဖယားစစ်တိုက်ပေးလို့မရဖယားကျွန်တော်တို့ပေါ်မှာအမှုပြုတ်ပေးလို့မရနောက်ယောရှဘတ်တို့အဖွဲ့ကိုဘုရားပါပြောလေချီးမွမ်းတဲ့အဖွဲ့တို့ရှေ့ဆုံးနေသွားခိုင်းတယ်ကြီးစွာချီးမွမ်းကြတယ်နော် worship team တွေပေါ့နော်အာချီးမွမ်းတဲ့အဖွဲ့တွေကစစ်တိုက်ပါမယ်ဆိုမှ worship အဖွဲ့တွေစပြီးချီးမွမ်းတဲ့ခါဘုရားတင်ကရန်သူတွေအချင်းချင်းစစ်တိုက်စေပြီးတော့အောင်မြင်ရသောခွင့်ကိုပေးတာဖြစ်ပါတယ်ဒါဒီနေ့တင်းတတထဲမှာဘယ်ရာပဲကြုံကြုံကြီးစွာချီးမွမ်းဖို့ဖြစ်တယ်ကြီးစွာချီးမွမ်းဖို့ဖြစ်တယ်တဲ့အစင်ပြေတဲ့ကြာချီးမွမ်းတာကအဲ့ဒါဖယောင်းကြီးဆိုတော့ချီးမွမ်းတာဖြစ်တယ်ဒါပေမဲ့အစင်မပြေတဲ့ချိန်မှာနာကျင်တဲ့ချိန်မှာနှလုံးသားကြည်မွတဲ့ချိန်မှာအားငယ်နေတဲ့ချိန်မှာနားမလည်နိုင်တဲ့ချိန်မှာဖယားသခင်ကိုမိခွန်များစွာထုတ်ကျင်တဲ့ချိန်မှာဆက်ပြီးတော့ဖယောင်းချီးမွမ်းနေဖယားစရာကောင်းမြတ်တယ်ဖယားရဲ့နှုတ်ကပတ်တော်စစ်မှန်တယ်ဘလို့ချီနေပဲစဘလို့ခံစားခြင်းကနှုတ်ကပတ်တော်ပဲရက်တည်မယ်ဖယားကချီးမွမ်းထိုက်တဲ့ဖယားဖြစ်တယ်ဖယားကငါ့ကိုကောင်းချီးပေးအောင်မှာဖြစ်တယ်ဖယားကငါ့အတွက်ကြီးမားသောအကျင့်စီရှိတယ်ဆိုပြီးတော့ဆက်ပြီးတော့တင်ကချီးမွမ်းလာတဲ့အခါမှာတင်းရဲ့ပြဿနာတွေဖယားကတင်းအတွက်စစ်တိုက်ပေးမှာဖြစ်တယ်ကျွန်တော်ကျမ်းစာထဲမှာလေဒီနေ့ဘုသူအကြောင်းထပ်ပြီးတော့အားပေးခြင်းလဲဆိုတော့ဣသရာဖြစ်တယ်ဣသရာကနောက်ဆုံးတော့ကာလအတင်းတော့ပုံဆောင်တာဖြစ်တယ်ကျွန်တော်တို့ဣတင်ရလူမျိုးတွေကိုတတ်ဖြတ်ဖို့အတွက်ဟာမန်ကဒီနေ့အမိန်ထုတ်ပြန်တယ်ဟာမန်အမိန်ထုတ်ပြန်တဲ့အခါမှာဟာမန်အမိန်ထုတ်ပြန်ဖို့ရှင်ပင်ပြောတဲ့အခါမှာဒီကနေ့မော်ဒေကာယပြောတယ်ဣသရာဆုတောင်းပါရှင်ပင်စီသွားပါဣသရာလည်း၃ညလုံးလုံးအစာရှောင်တယ်အစာရှောင်ပြီးတဲ့အခါမှာလေဣသရာကဘာလုပ်လဲသလားဣသရာကိုဘုရားရှင်ဉာဏ်ပညာပေးတယ်ဣသရာဘုရားရှင်ကနှီးပြူဟာပေးလိုက်တယ်အဲ့ဒါကဒီနေ့ပုံဆောင်ချက်ဖြစ်တယ်ဒီကနေ့ဣသရာကဣတရာတမျိုးသားအလုံးကအသက်ခံရမယ့်အရေးအမင်းကိုရင်ဆိုင်ရတာဖြစ်တယ်။တမျိုးသားလုံးအသက်ခံရမယ်ဆိုတဲ့အမင်းထုတ်ပြန်တာ။ဆိုတော့အဲ့ဒီမိမိရဲ့ပြဿနာမိအဲ့ဒီတမျိုးသားလုံးအသက်ခံရမယ့်အရေးနော်ဣသရာကရှင်ဘရင်ရှိသွားတဲ့ခါမှာအရင်ဆုံးသူ့ပြဿနာကိုသူမပြောဘူး။သူ့ခက်ခဲကိုသူမပြောဘာလို့လဲ။ရှင်ဘင်းအတွက်စားပွဲခင်းလိုက်တာဖြစ်တယ်။ရှင်ဘင်းအတွက်ပွဲကျင်းပတာဖြစ်တယ်။ဘာကြောင့်လဲဆိုတော့လေ။ဣသရာလူချင်းနဲ့ဣတင်ရလူမျိုးတွေအသက်ခံတဲ့အရေးကနေပြီးတော့လွတ်မြောက်ဖို့ကရှင်ဘင်းကပဲတတ်နိုင်တာဖြစ်တယ်။ရှင်ဘင်းရဲ့နှလုံးသားရသွားပြီဆိုရင်လေသူတို့ရဲ့ပြဿနာပြီးသွားပြီဖြစ်တယ်။ဟာလေလုယာ။ဒီနေ့သင်ရဲ့တသက်တဲမှာရှင်ဘုရင်နှလုံးသားရဖို့ရည်ကြီးဆုံးဖြစ်တယ်။ရှင်ဘုရင်ဟတ်ထိဖို့ရည်ကြီးဆုံးဖြစ်တယ်။ရှင်ဘုရင်ကြွေဖို့ရည်ကြီးဆုံးဖြစ်တယ်။ဒီနေ့ဣသရာကသူ့ရဲ့ပြဿနာအရင်မပြောဘူး။ဣသရာကဘာလို့လဲ?ရှင်ဘုရင်ကိုစပွဲနော်စားပွဲချင်းပါတယ်။ပွဲအရင်ခံတယ်။အတူတူကမိတ္တာရဖွဲ့တယ်။နော်ပြီးမှနော်ရှင်ဘုရင်အမရှင်ဘုရင်ကဣသရာတော့ဘာလို့ပြရမလဲ?ပရမတခေါက်အမှန်ပြောသေးဘူးဒုတိယတစ်ခေါက်မှာနော်ဘာလို့ပေးရမလဲတတိယအကြိမ်ကြာမှာအေးတရာကဖွင့်ပြလိုက်တဲ့အခါမှာရှင်ဘုရားနှလုံးသားထဲမှာယူဖိတ်ပြီးသားအေးတရာတွတ်ဆွင့်သူဘာမဆိုလှုပ်ပေးဖို့အတွက်သူနှလုံးသားထဲမှာအပြည့်ရှိပြီးသားဘာကြောင့်လဲဆိုတော့အေးတရာပေါ်မှာအယံကြွေတာနော်အယံချစ်တာအေးတရာပေါ်မှာသူ့ရဲ့နှလုံးသားကယသွားပြီအေးတရာကနားလေတယ်ရှင်ဘုရားနှလုံးသားကိုသူယသွားပြီဆိုရင်သူ့ပြဿနာကအေးစေပဲနင်းကျွန်တော်အားပေးခြင်းနဲ့ဖယားတင်ကကျွန်တော်တို့အဲ့တိုင်းဖြစ်စေချင်တာဖြစ်တယ်။ဖိလိပ္ပိအခန်းကြီး၄အငယ်၄ရက်နေခွန်ခွနာဖတ်တဲ့ကျမ်းစာထဲမှာတခင်ပြားရဲ့အနီးနား၌ရှိတော်မူ၏။သင်ရဲ့ပြည့်စုံတော်ဖြည့်ရှင်းပေးနေဖယားဖြစ်တယ်။ဒါမဲ့သင်ကသင်ကိုဖြည့်ရှင်းပေးနိုင်တဲ့ဖယားကိုအပြစ်တင်ညီးသွားမိသားအချင်းတွေကိုပြစ်တင်လို့ဆိုရင်ဖယားရဲ့နှလုံးသားတုတ်တိမှာမဟုတ်ဘူး။
အဲကြောင့်တင်ဘာလုပ်ရမလဲတင်ပြဿနာတခုကြုံတဲ့အခါမှာနာကျင်မှုတခုကြုံတဲ့အခါမှာကြီးဆိုတော့ချင်းမွန်းလိုက်ပါအယာယာနဲ့ကြီးဆိုတော့ချင်းမွန်းပါဘယ်ချင်းနဲ့ချင်းမလဲစိုးရင်ချင်းပျောက်တဲ့အထိဖြစ်တယ်အဘေမှုကိုမြစိုးရင်ချင်းမရှိပဲဒီယုံကြည်သူများဆိုတာဘာဖြစ်လို့ဘုရားအတန်တော်မကြားလဲတလားဘုရားဖွင့်ပြချက်ဘာဖြစ်လို့မရတာလဲစိုးရင်ချင်းအပြည့်နဲ့ဆုတောင်းလို့ဖြစ်တယ်စိုးရင်ချင်းအပြည့်နဲ့ချီးမွမ်းလို့ဖြစ်တယ်စိုးရင်ချင်းအပြည့်နဲ့ဘုရားမျက်နှာရှာလို့ဖြစ်တယ်ဒီကျွန်တော်ကစိုးရင်ချင်းအရင်မောင်းထွားဘယ်လိုမောင်းထွားမလဲချီးမွမ်းခြင်းရစ်ပူဇော်ခြင်းအပြည့်ဖြစ်တယ်ဘုရားကျဲ့နာမတော်ကြီးချီးမွမ်းရမယ်ဘုရားရဲ့ဖြစ်ခြင်းတွေချီးမွမ်းရမယ်ဘုရားသခင်ကကျွန်တော်တို့ပေါ်မှာပြုလုပ်တဲ့အရာတွေတစ်ခုပြီးတစ်ခုရည်တွေ့ရမယ်ဒါလေကျွန်တော်ဆိုရင်အယံကစိတ်တက်ကြသွားပြီနော်ဘောကမဘာလို့မှမသိတော့ဘူးဆိုရင်ဖခင်ကျွန်တော်ပေါ်မှာပြုတ်လုတ်ခဲ့တဲ့အချက်50အချက်100လောက်ကြီးစွာချီးမွမ်းခြင်းပူဇော်လိုက်တာဖခင်သခင်ကြီးစိုးတင်တယ်ကျမ်းမာခြင်းပေးလို့ကြီးစိုးတင်တယ်ကယ်တင်ခြင်းပေးလို့ကြီးစိုးတင်တယ်ကိုတော်ဟာထာဝရဖခင်ဖြစ်တယ်အမြင့်ဆုံးသောဖခင်ချီးမွမ်းလာတယ်စကလုံးတစ်ခုပြတခုချီးမွမ်းလာတဲ့ခါမှာလေကျွန်တော်ထဲမှာစိုးရင်ချင်းမရှိတော့ဟောအရင်တော့ကလေဖခင်ကဖြည့်ရှင်းပေးတယ်အခုလည်းဖြည့်ရှင်းပေးမှာပဲဆိုတော့ကျွန်တော်အထက်မှာဘာဝင်ရောက်လာလဲငိန်တက်ခြင်းဝင်ရောက်လာငိန်တက်ခြင်းရောက်လာပြီဆိုရင်ကျွန်တော်ပြဿနာမကြခင်အရေးပြောတော့မှာဖြစ်တယ်။ဒါဒီနေ့ညီကောင်မောင်တို့ဒီညနေမှာတယောက်ချင်းစီတိုင်းကိုအားပေးခြင်းပါတယ်။ကျွန်တော်တို့ရဲ့အတ္တတာထဲမှာဖယားသခင်ကချီးမွမ်းခြင်းရစ်ပူဇော်ဖို့တက်မြှောက်လင့်တာဖြစ်ပါတယ်။ဒီနေ့ဖယားလက်ခံတဲ့ကိုးကွယ်ချက်ရစ်ပါတော့ကိုးကွယ်ခြင်းဖြစ်ပါတယ်။ကျွန်တော်တို့ရစ်ဆိုတဲ့အခါမှာကိုကိုငင်းပယ်ရကိုရဲ့ဆန္ဒကိုရဲ့ခံစားချက်ငင်းပယ်ရယေရှုလည်းဖခင်ကိုကြီးစုချင်းမချင်းကြီးပူဇော်တာဖြစ်တယ်ကိုတော်ဤခွက်နဲ့လွဲ့လွဲ့နိုင်ပါကိုတော်တတ်နိုင်တယ်ဆိုတာယုံကြည်တယ်ဒုတော်လည်းကျွန်ုပ်အလိုတိုင်းမဖြစ်စေပါနဲ့ကိုတော်အလိုတိုင်းဖြစ်ပါစေဆိုပြီးတော့ဖခင်ကြီးစုတော့ချင်းမွားရင်းနဲ့အလိုတော်ဝန်ခံတာဖြစ်တယ်ဒီမှာရှိတဲ့တယောက်ချင်းစီကကျွန်တော်အတ္တတားထဲမှာတခါတလေဖခင်အလိုတော်ဝန်ခံတယ်ဆိုတာမလွယ်ပါဘူးတို့တော်လေကျွန်တော်အားပေးခြင်းနဲ့ဖခင်ကြံစီရှိတာဖြစ်ပါတယ်။တင်းတတာထဲမှာရန်သူအောင်ပွဲခံခွက်ဖခင်ပေးမှာပေါ့။ဟာလေလုယာ။တင်းအမြဲတမ်းကြီးစုချီးမွမ်းခြင်းရပူဇော်တော်စေတင်းအမြဲတမ်းတင်းပဲနိုင်မှာဖြစ်တာ။ဟာလေလုယာ။ရန်သူပဲကြာရှုံးသွားပါ။အိုးဒီလူကငါစိတ်ဓာတ်ကြအောင်ဖခင်ရဲ့ခေါ်ခြင်းတရားကိုတို့သူ့တတာထဲမှာငါအားငယ်ငါလှုပ်ချင်တာ။သူ့ကိုစိတ်ဓာတ်ကြအောင်သူ့ကိုယောဂာနဲ့ပြဿနာနဲ့ငါလှုပ်ချင်တာ။ဒါမဲ့ဒီလူကဖခင်ချီးမွမ်းနေတယ်။ဘာပဲကြုံကြုံဖခင်ချီးမွမ်းနေတယ်။ဒါဖခင်အမြဲတမ်းကကာကွယ်ပေးတယ်ဆိုရန်သူပဲထွက်ပြေးရမှာဖြစ်တယ်။ဟာလေလုယာ။ရန်သူပဲနောင်တရရမှာဖြစ်တယ်။ဟာလေလုယာ။ရန်သူကတင့်တတာထဲမှာနောက်ဆက်ပေးမြတ်သူနောင်တရမယ်။ငါပဲရှုံးရတယ်။ငါပဲရှုံးရတယ်။ဒီနေ့အားပေးခြင်းနဲ့တင့်ဘဝမှာတင့်မိသားစုကဘာပဲကြုံကြုံဒီကနေ့မငြီးသွားပါနဲ့။ဒီကနေ့အပြစ်မတင်ပါနဲ့။ blame လို့မလုပ်ပါနဲ့။ငြီးသွားချက်ကိုကိုမဖျော်ဖြေပါနဲ့။ဖယားကိုချီးမွမ်းလိုက်ပါ။ဖယားကို focus လုပ်လိုက်ပါ။ဖယားရဲ့ကြီးမြတ်ခြင်းကိုတင်မြင်လာမယ်။ဖယားရဲ့အတန်တော်ကိုတင်ကြားလာမယ်။တင့်သွက်ဖယားကစစ်တိုက်ပေးမှာဖြစ်တယ်။တင့်သွက်တင့်ရဲ့ပြဿနာအတွက်ဖယားသခင်ကဖြည့်ရှင်းပေးမှာဖြစ်တယ်။တင့်ရဲ့အဲမှာငင်သက်ချင်းရပြီ။တင့်ရဲ့အဲမှာဖယားရဲ့အတန်တော်တင်ရပြီဆိုလိုက်တာနဲ့တင့်ပြဿနာအတွက်တင့်ခက်ခဲအတွက်ဖယားကဖြည့်ရှင်းပေးမှာဖြစ်တယ်။အေးတဒါကဒီကနေ့ရှင်ဘုရင်ရဲ့နှလုံးသားရသွားတဲ့အခါမှာရှင်ဘုရင်ကအမိန်ထုတ်ပြန်တာဖြစ်တယ်။ဒီကနေ့အမိန်ကပယ်လို့မရအောင်နော်။အရင်ကထုတ်တဲ့အမိန်ကိုပယ်လို့မရ။ဒါပေမဲ့ဘလို့အမိန်ထုတ်ပြန်လိုက်လေ။အဲ့ဒီနေ့မှာနော်ဤတင်ကလူမျိုးတွေနော်ကိုတတ်တဲ့လို့ပြန်တတ်လို့ရတယ်ဆိုတော့အမိန်ပူပြီးတော့ကြီးမြတ်တဲ့အမိန်ကိုထုတ်ပြန်တဲ့အခါအပရမအမိန်ကပြည့်ပြီးသားဖြစ်သွားတယ်။အတိပြပါလဲဆိုတော့ကျွန်တော်ရဲ့တတ်တာမှာယောဂါဆိုတာလောဖြစ်တယ်။ကျွန်တော်တို့အခက်ခဲတွေဆိုတာကအချိန်နေတခုပြည့်တယ်ဒါပေမဲ့အမြင့်ဆုံးသောဖခင်အားနာရှိတဲ့ဖခင်ရဲ့စကားတခုရောက်လာပြီဆိုရင်ကောင်းကင်တမန်တွေဝိညာဉ်တော်ရဲ့တကူကအလုံးလုံးလာမှာဖြစ်တယ်ဖခင်အမြင့်ဆုံးသောအားနာရှိတော်သူဖြစ်တယ်အမြင့်ဆုံးသောအားနာလူရဲ့စကားကိုအရာခတ်တဲ့ကနားထောင်ရပါရတာဖြစ်ပါတယ်ယဒီနေ့အားပေးခြင်းပါတယ်ဂျေဇုချီးမွမ်းခြင်းရပူဇော်ကြရအောင်ဒီကနေ့ကျွန်တော်တို့လောကမှာတက်ရှင်တဲ့ခါမှာပဲဂျေဇုချီးမွမ်းခြင်းရပူဇော်လို့ရတာဖြစ်ပါတယ်ခဏလောက်ကျွန်တော်ဆုတောင်းပေးချင်ပါတယ်လို့ကျွန်တော်ဒီနှုတ်ကပတ်တော်ခံယူပြီးတော့ကျွန်တော်အတ္တတာထဲမှာဒီနေ့မချင်းမွမ်းမိခဲ့တဲ့အရာတွေဟောပြဿနာတစ်ခုကြုံလိုက်အပြစ်တင်မိတဲ့အရာတွေမိသားစုလူကိုအပြစ်တင်မိရတဲ့နောင်တရကြရဖခင်ကိုပဲအာရုံပြုကြရအဖဖခင်ကိုရောကိုကြည်စွာချင်းမွမ်းပါတယ်ကိုရောကောင်းမြတ်သောဖခင်ရှင်ဖြစ်ပါတယ်ရင်ကျွန်တော်တို့အတွက်အမြဲတမ်းစစ်တိုက်ပေးတော့ဖခင်ဖြစ်ပါတယ်ကျွန်တော်တို့အတွက်အလုတ်လုတ်ပေးတော့ဖခင်ရှင်ဖြစ်ပါတယ်အဖဖခင်ရှင်ဒီညမှာကိုတော့နှုတ်ကပတော်ခံရတဲ့တယောက်ချင်းစေယေရှုနာမနဲ့ကောင်းချီးပေးပါတယ်ကျွန်တော်အသက်တာထဲမှာယောဘလိုပဲကိုတော့ဖပါပြရရှင်တခါတလေနားမလည်နိုင်တဲ့အရာတွေနာကျင်တဲ့ကြုံရတတ်ပါတယ်ဒုတော်လည်းဖပါပြရကိုတော့တာ၍ကောင်းတဲ့အကျင့်စီကိုအမြဲတမ်းကျင့်စီတဲ့ကိုတော်ပဲဖြစ်ပါတယ်အဖပါပြရရှင်တယောက်ချင်းစေယေရှုနာမနဲ့ကောင်းချီးပေးပါဖပါပြရရှင်
ဒီနေ့ live ကနေကြည့်နေတဲ့တယောက်ချင်းစီတိုင်းအနာရောခံစားတဲ့ယေရှုနာမနဲ့ကြံပါပါစေအခက်ခဲမျိုးမျိုးကြုံနေတဲ့စိတ်တကြနေတဲ့အသက်တော်မြောက်လင့်ခြင်းပေးတနာတော်မူပါအချိန်ဒီတိုင်းမှာကြီးစုချီးမွမ်းခြင်းရစ်ကိုပူဇော်ခြင်းအဖြစ်ကိုရောအတန်တော်ကြားတော်သူများကိုရောရဲ့စစ်တိုက်ပေးခြင်းခံစားတော်သူများဖြစ်စေတော်မူပါအဖဖေဟာကိုရောကြီးစွာချီးမွမ်းလေယေရှုနာမ၌ဆုတောင်းကောင်းချီးပေးကြပါဖဖေဟာအာမင်ရောက်ချင်းစီတိုင်းဖခင်သခင်ထူကောင်းချီးပေးပါစေ